ကျွန်တော်တို့နော်ဘာလို့ရမလဲဆိုရင်အတိပညာဆိုတာယေကြည်သုံးပဲနော်ကိုယ်အလောက်ကိုစောင်းရှောက်တတ်ဖို့ကိုယ့်ရဲ့အန္တရာယ်ကိုမြင်ဖို့ဒီမိန်ကလေးတိုင်းမိန်ကလေးတိုင်းငယ်ငယ်လေးတွေကနေစပြီးအပြူပေါက်ဖြစ်လာရင်ကျွန်တော်တို့တွေကသူတို့တွေတည်တည်တိထိုက်တဲ့ကျမ်းမာယေတိပညာတွေပြီးခုပြီးရမယ်မပြီးရင်ဘုနာလူတွေပို့ပို့ပြီးဖြစ်လာမယ်ဆိုတာနော်အားလုံးမြင်ပါပဲအဲ့တော့ယာဒီလာပြီအ
no pyo ja de no tchu a sia de ta la o na kha la de belu la de pyo ba au no ni la de ma be la san ma ta kha la de la kong gan ni lo ta kha la de ha a so a lo myo pyo lo mya au li ta la o ba na kha la de lo ba ne ya cha bi ta kha la de ba chang le so lo chi 21 ya ta kha la yin da pou man me no 35 ya ta kha la yin da pou man me ไอ้เด้ซอพี่รอ55เย็ดตะคายฮะยาดีนี่ลานี่เนาะด่ามาปกมันหมดดอกกูเนาะ2ละ3ละนี่มาตะคายไลน์เนี่ยปกมันหมดดอกตะคายไลน์ปะเนเย็ดเลยดาลิเดียวเนี่ยเดียวไม่ดูเนาะ3เย็ดกันนี่9เย็ดဖြစ်နိုင်เนเนาะเออญั้นญาจีอาဖြစ် 40cc เนาะละพี่ญั้นบกันเลยตะเว็ดหลอกสู่อ่อเวเนาะฮะละพี่ญั้นบกันเนี่ยตะขั่วอเป้สู่ยินเนาะ 80cc หลอกชื่อดิเอ้อล่ะสู่เนาะม้านี่บิโลပြောလို့ရတယ်ပြဿနာကနော်ဘသူအားမှယာတိလာလို့ရှိရင်လက်ဖက်ရည်ခွက်နဲ့ခံထားတာမရှိဘူးမရှိတဲ့ခါကျတော့မိကြီးတယောက်ယာတိလာတာများတယ်နဲတယ်ဆိုတော့ဘာလို့ပြောတာလဲအဲ့ဒီမှာနော်ပြဿနာတွေတက်တော့တာပဲများတယ်လို့နဲတယ်လို့ဆိုတာနော်ဒီမှာတယောက်နဲ့တယောက်မတူဘူးနော်ကျွန်တော်ကအင်္ဂလန်မှာလှုပ်လှုပ်ဘူးတော့သိတယ်သူတို့နိုင်ငံမှာကျတော့ဟာနည်းနည်းလေးများပြီဆိုတာနဲ့သူတို့တွေကဟာဆရာဝန်ကြီးလာပြီးကြီးကြတော့ပဲသူတို့ယာတိစင်တာတွေများတယ်များတယ်နဲ့သူပြောတာပဲတိကျမေးကြည့်တော့ဟာဘာမှလည်းမဟုတ်ဘူးဒါပေမဲ့ကျွန်တော်တို့နိုင်ငံကြတော့ပြောင်းမြန်များကျွန်တော်နိုင်ငံကြတော့မိန်းကလေးတွေအားလုံးသိထားတာယာတီဆိုတာသွေးပုတ်တွေပဲနော်သွေးပုတ်တွေဆိုများများစင်းလေကောင်းလေဆိုတော့ယာတီကတောင်းတောင်းများလို့ကတော့ဘသူမှမလာဘူးနော်ပိုးဟဖြူလေးတွေဖြည့်ပြီးတော့မောပြီးတော့ဟာအော်မာခဏတိုင်းခဏတိုင်းနဲ့နောက်ဆုံးဘဲမှတော့သွားလို့မရတော့မှလာတာများတယ်ဒါကြောင့်ပြောတာနော်ယာတီလာတာများတယ်ဆိုတာနော်ကိုဘလို့ခံယူလဲဆိုတဲ့ပုံမှာမူတည်တာဟုတ်တယ်မလားနော်ကျွန်တော်နိုင်ငံတော့ဟာသွေးစင်းတာနေရင်တော့မှလေသွေးပုတ်ချစီးတွေတွားဝယ်ပြီးတောက်တော့တာလေညံ့ညံ့စီးအောင်လေညံ့ညံ့စီးမှအတန်နာအဲ့လိုမျိုးထင်တဲ့လူရှိသေးတယ်ဒါကြောင့်နော်တခါကြလို့ရှိရင်အံ့ဩစရာကောင်းနေလို့ပြောတာနော်မိန်းကလေးတယောက်ရဲ့ယာစီဟာအဲ့လိုပဲနော်တခါကြရင်ထူးဆန်းတာလေအများကြီးပဲနော်ကြိုက်ခဲနာခြင်းဟာဟုတ်တယ်ယာစီလာရင်တော့ကြိုက်ခဲ့တယ်ဟာချို့တူချင်းယာတိလာမာကိုကြောက်နေတယ်เนาะဟာယာတိလာရဲ့ရဲ့ဆိုရင်ငရဲကြတယ်လို့ပဲအဲ့ဒီနေ့ကျရင်သူ့ဘောဘောကသူသိစိတ်ပြက်တယ်ဘာမှလှုပ်လို့မရတော့ဘူးအဲ့ယာတယ်မဟာတခါလေကွေးပြီးတော့ပဇွန်တုတ်လေးလို့နေရတယ်เนาะဘသူနဲ့မလဲမတွေ့ချင်ဘူးဘသူနဲ့စကားမပြောချင်ဘူးတွေ့တဲ့လူတိုင်းကိုတတ်ချင်တယ်เนาะအဲ့လိုမျိုးကြီးရှိတယ်เนาะအဲ့တော့အဲဒီခါကြလို့ရှိရင်เนาะဒီယာတိเนาะယာတိတော်တော်ဒုက္ခပေးရဲ့ယာတိပါလားလို့ပြောရတာเนาะအဲ့တော့ယာတိလာရင်အများကြီးစင်တာယာတိလာရင်ကြိုက်ခဲတာတို့ဒါရင်းနဲ့ပတ်သက်လာရင်တော့ကျွန်တော်တို့တိပညာဘုဟုတ္တတာတွေလိုတယ်တော့တခါကျရင်မိန်းကလေးတွေရဲ့ဘဝမှာเนาะအရန်ကိုရေးပါတဲ့เนาะဟာဖြစ်ပျက်တွေ ਨੇ เนาะတွေ့ရတယ်ဥပမာဇေရန်ဆံမွဲဖြည့်တဲ့ဒီဆံမွဲရလာတဲ့အမှတ်လေးတမဟာဘဝကြီးတစ်ခုလုံးပြောင်းလဲသွားမှာအဲ့ဒီနေ့မှာသူຢာဒီလာမယ်လာရင်လည်းဟာအဲ့ရတဲ့မှာလဲနေလောက်အောင်ကြိုက်ခဲမယ်ဒါမှမဟုတ်ဟာတခါတည်းတွေ့တွေအများကြီးဆင်းမယ်သူဘလို့လုံးမလဲဘလို့လုံးမလဲเนาะကျွန်တော်เนาะအဲ့ဒါကိုပြောတိုင်းပြောတိုင်းကျွန်တော်အရင်ထဲမှာเนาะ나ကျင်ရတယ်ဘာကြောင့်လဲဘာကြောင့်လဲဆိုတော့ကျွန်တော်ညီမလေးเนาะကျွန်တော်ညီမအငယ်လေးอ่ะလေတိတ်စာတော်တာပဲတန်းထဲမှာတန်းထဲမှာ तू အတော်ဆုံးเนาะ तू ကျွန်တော်အရင်အားကြတာဟာကျွန်တော်ကစေးချောင်းတက်နေပြီเนาะကျွန်တော်ကကြောက်တစ်ခါကြရင်ကိုယ့်ကိုယ်ကိုတတ်ချင်တာကျွန်တော်စေးချောင်းနောက်ဆုံးနေ့ရောက်နေပြီเนาะရောက်ပြီးတော့အဲ့ညီမလေးစေတန်းဆံမွက်ဖြီးတော့ကိုရဲတဲ့ညီမစီလာပါပေါ့ဆိုတော့ကျွန်တော်ခွင့်ယူပြီးတော့အိမ်ပြန်သွားတာအိမ်ပြန်သွားပြီးတော့ဟာညီမလေးနဲ့သူစာရီကျက်နော်သူစာမီးပွဲသွားဖြင်းလိုက်ွားညီမလေးကစာမိုးရဲ့အဲ့ဒီဖြည့်တဲ့ရက်ဒီမှာယာတီလေးလာကြိုက်ခဲဟာနာပြီးစာမကျက်နိုင်ဘူးနောက်တစ်ခုကဘာလဲဆိုဟာကြောင်ကတန်းကြီးရှောက်ပြောတိတာနော်ရှောက်ပြောမှနက်ဖန်စာမီးပွဲဖြည့်မှာနော်ဟာမြန်မာသားဖြည့်ရမှာသူကဘာဖြစ်လို့စာကျင့်ကျက်တဲ့အကူကြီးပထဝီတွေမရသေးဘူးဆိုပြီးတော့လှုပ်တာပထဝီကတော့ဆုံးမဖြစ်ရမှာဘယ်နဲ့ကြောက်ဘာမှမဟုတ်ဘူးသူစိတ်ထဲမှာပထဝီမရလို့သူစိတ်တွေညစ်နေအဲ့ဒါမျိုးဟာခရောင်ချောက်ချားတွေဖြစ်နော်နောက်ပြီးတော့ယာစီလိုက်အများကြီးစင်တာအများကြီးစင်ပြီးတော့ဟာဆံမွေးကန်းကိုကျွန်တော်သွားစောင့်နေတယ်သူများတွေကုန်ထွက်လာပြီသူထွက်မလာဘူးဟာဒါနဲ့ကျွန်တော်ဟာဘယ်ရောက်သွားပါလိမ့်ဘာလို့ဆိုလိုက်ရှာတော့သူဆံမွေးဖြည့်တဲ့ခုံမှာထိုင်နေတယ်
ကျွန်တော်ကနော်နောက်ဆုံးနေ့တီးကြောင်းသားညီမတယောက်လုံးအဲ့လိုဖြစ်နေတာကိုဘာလို့ပြရမှန်းလဲမသိဘူးဘာမှကိုနားမလဲဘူးဒါဆေးကြောင်းသားနော်ဆရာဝန်ဖြစ်တော်မယ်အခုကြမှာပြန်စဉ်းစားတော့တော်တော်အတော့မကြတဲ့ကောင်မလားနော်ဒီကောင်ဆက်ဆရာဝန်ဖြစ်ခဲ့နေတော့ဒါတော့မသိဘူးစဉ်းစားကြည့်ပါကျွန်တော်ညီမလေးဟာတန်းထဲမှာအတော်ဆုံးဖြစ်ပေမဲ့အဲ့ဒီနှစ်မှာအမတ်ဒီခြာတူးလန်သွားတယ်နော်အမတ
ကျွန်တော်ပြောပြခြင်းတာဘာလဲဆိုတော့စေးပညာเนาะဒီယာတိဆိုတာသူကသူဓမ္မရာလာတာဖြစ်ပေမဲ့စေးပညာเนี่ยကျွန်တော်တို့ကအဲ့ဒါကိုပြောင်းလဲပြလို့ရတယ်เนาะယာတိလာမဲ့နေ့မှာဟာအဲ့မှာစာမီးဝဲနဲ့ကြိုးရဲ့အဲ့ဒီယာတိကိုကြိုက်တယ်လို့ရွှေ့ပြလို့ရတယ်เนาะစာမီးဝဲပြီးမှလာအောင်လုပ်လို့ရတယ်ကျွန်တော်စေးကြောင်းလာဖြစ်ပြီးတော့မတည်ဘူးအဲ့ဒါတွေဟာဘာကြောင့်မတည်တာလဲကျွန်တော်စာတွ
ตะลุตะเมียยาดีลาบาลีอ๋อจี้เจลาတော့ဟာဒုက္ခရောက်နေတာဗောမမင်းနေပြတာတော့သူကဖြတ်မောင်းလို့ရလဲเนาะပလိတ်ကဖမ်းမှကြောက်อ่ะเนาะအဲ့မှာဒုက္ခကြီးရောက်တငယ်ချင်းเนี่ยမနေ့ကျတော့ဟဲ့ကောင်လားเนาะ ตั๊ดซ่าอ๋อซ่ารู้ไม่ผิดดีกว่าเด้ฮะฮะบ่รู้เลยซะยาดีดิลานี่ลูกตัวตะเงินจีนนี่บ่ฮะคณะคณะคณะเนี่ยนอกสู้คนเย่เหมี่ยวนี่มาตะเงินจีนนี่บ่ตูฮะเนาะเอ้มุ้งไล่จ้วยไหนเด้อุลีอ่ะนี่จนเราเผียวเปียกว้าตะปัดลงเนี่ยเนาะมีนี่ปะรอตูผัดแล้วม้องลงไม่ได้เว้ยเนี่ยแต่แม้งกุ๊กตกถ่ายส่องเนี่ยซึนซ่าจีบ่บ่หลอกต่อมาเนาะโหดมล่ะกูตรุสิทธิ์แท้มาเนาะอ่นอกเสร็จดิ ผิดไล่มั้ยเนาะด่าดิเลยหลุเว้ยเนาะญาติเนี่ยจ่ายตะโลกะซาพี่แล้วหลุเปียงเลยพี่หลุย่าเลยเสียวันเนี่ยเทชาไทม์เองอุบุสุยเนาะไม่สู้ดูเนี่ยตลอดตีล่ะพี่จนเราซีก้านนี่มาตรุสิงฮะหลุเว้ยเนาะด่าเลยลาพี่เสียเอ้อหลุเว้ยยัดดิต่ายนี่พี่บลูโลว่ามาเลยฮะลาพี่แล้วต่ายเมนเนี่ยหลุดิทะพี่ๆม้าล่ะเด้ด่าหาก้าวเนี่ยลักษณะเว้ยเนาะเออหุบพี่เนาะญาติลาได้ฉิงฮะใกล้แค่เด้เนาะใกล้แค่ตัวญาติว่าเราอยู่บอกเล
no? Di chi ma di lupe, se io ma io ciò io con io ha pili city, no? Ah, cai, e chi mi ha di pone di cari, cai, vai a muovi più, no? Ah, e a le madune, vai ne ti, qui, da mandata, la mia ripeta, no? Da vi me. Lurano Moguno, the two mingli di maro, yoga, yo pieta, tene, the child yoga, yo, the inema talo insinu. อ่านี่ไก่ตาตะคาจายนี่ยาล้วมมาตะเองตวินตาหรือขอเดทุษันเนี่ยโยคะฤาษีเดคุณน่ะนี่ยาล้วมมาล่ะเนาะตะเองตวินตาเนี่ยตะเองตวินมาเว้ยชื่อมาอ๋อไม่ใช่เว้ยเนี่ยดีกะเมี้ยมิ่ดอ่อชอกตัวละบ่ชอกตัวเปียวดีบี้ดิชอกยอกรู้สิฮ่ายาดีลาเร้นลาเร้นไอ้นี่ยามาบ่ลาเร้เนาะไอ้หาลีอ่ะต้าอุ่ยเนี่ยมายောက်นี่ยาดีตะคาลาเร้นต้าอุ่ยเนี่ยมายาดีลาบิต้าอุ่ยน่ะต้วยลงนี่ผิดล่ะอะเพ่ฮ่ายังไก่เคร่
ลุนาลีเดียวตุยบูเด้มิงลีเดียวฮ้อยังช่อล่ะเว้ยสัก10นี่สิบิตะค้ามายาดีมะลาได้อูเนาะตะค้ามาเลยเสียมันดีมะลาอูไอ้นี่ญาตูบารู้ยောက်ล่ะเลยสรุปชุบปอกลงไม่อยากรู้ยောက်ล่ะล่ะฮ้อชุบปอกลงไม่อยากเว้ยเนี่ยบาจีตะคาติงกาพี่รออ๋อเฮ็ดพี่รอยောက်ล่ะรอจี้ไล่ได้คาจ้ะรอมาเบ้ห่มเลยตูอ่ะเนาะยาดีลาได้คามาเนาะอปิโหเสี้ยมาอ๋อบ่เสิ้มแม้เนี่ยหรี่มวยนั้นย่อไอ้เท่มามิงลีไท่มาอปิโหเม้สว่า
ไอ้อปู่เมียอ่ะป้อมมาป่าเบ้เนี่ยเป้นี่ล่ะမျိုးဖြစ်တတ်တယ်စဉ်းစားကြည့်ပါเป้နေတဲ့ခါကျတော့ตัวဆက်ရှင်เนี่ยเนาะตัวဆက်တန်နေဆက်တန်နေဆက်သုံးနေဆက်လေးနေလောက်มาเนี่ยยาสีลาနေပြီလာတိုင်းလာတိုင်းဒါပေမဲ့ไอ้ตุ้ยတွေကအပြင်းကိုမတရောက်ဘဲနဲ့ဟာအဲ့ဒီထဲမှာတဖြည်းဖြည်းနဲ့စုလာတာစုစုနဲ့အလုံးကြီးဖြစ်လာပြီအဲ့ဒီအလုံးကြီးစီးသွားတဲ့ပြင်ကိုပိတ်ပလိုက်တာပိ
อ่ะลูกอีวินนี่ตะลูกคันซ่าได้เมียได้ฮ่ามาเปี่ยวตีนนี่ล่ะเว้ยแล้วมาซี้ชูชูพี่แล้วมาตู้มีซีรีไปพี่แล้วไอ้หายอยู่ด้าเนี่ยปี้ตัวควဲไล่တော့ဟာမနေ့ခုံပြီးတော့ရှောင်လိုက်ရတယ်အဲ့ဒါတွေးတွေပန်းထွက်လာတာတွေးဆိုတော့ရိုးရိုးတွေးမဟုတ်ဘူးပုံးရည်ကြီးလို့ကြောင်တွေးတွေးတကယ်ကိုနင်းနင်းညွညွရောင်ကြီးတွေထွက်လာတာသလုံးနဲ့တလုံးရတယ်เนาะအဲ့ဒါနှစ်ပေါင်းများစွာတွေးတွေစုတယ်